Alors, en gros, depuis que je suis là-bas, là où je me suis parlé, mais là, si ကျေးဇူးတင်ပါတယ်။ဘုရားရဲ့နောက်ကပ္ပတမတရားကိုနှလုံးသွင်းဆင်ခြင်ကြတဲ့အခါမှာဘုရားရှင်ဘုရားသည်ဆင်ပြောရဲ့ကျွန်တော်တို့ဆင်ခြင်နှလုံးသွင်းသောအရာသည်ဘုရားရဲ့အတွက်တည်ဆောက်စွာဖြစ်စေသူပဲကျွန်တော်ဘဝအတ္တအတွက်လည်းပဲရင့်ကျက်စွာဖြစ်စေပါမည်အကြောင်းယေရှုခရစ်နာမတော်မြင့်နဲ့ယေရှုခရစ်ကောင်းဆက်တဲ့လေဘုရားပါရေးပြားခြင်းအာမင်တဲ့တခင်ကကောင်းမြတ်ပါရဲ့ဘုရားရဲ့ကောင်းမြတ်ကြောင်းကိုကျွန်တော်အမြင်ဆင်ကြားဖို့လိုပါတယ်မင်းစဉ်းစားမှသာလေဘုရားသခင်ကကျုပ်ပေါ်မှာဘုရားရဲ့ကျေးဇူးတရားကများစွာရှိတယ်ဆိုတော့ဒီလိုအမြဲတမ်းကျေးဇူးယူတဲ့ချီးမွမ်းနိုင်မှာဖြစ်ပါတယ်။ဒီနေ့ကဒီနိုဝင်ဘာ22မှာရှိရရောက်လာပြီတော့เนาะဒီများမကြာမီမှာကျွန်တော်တို့ဒီဇင်ဘာလကိုရောက်ရှိလာတော့မှာဖြစ်ပါတယ်။ဒီကမှာကျွန်တော်တို့ဒီဇင်ဘာလကကျွန်တော်တို့အတွက်အင်မတန်မှတန်ဖိုးထားတဲ့လလာမြတ်ဖြစ်တယ်ပေါ့နော်။ဘာကြောင့်လဲဆိုရှင်ဒီလိုယေရှုခရစ်တော်ဝင်ပွားလာတဲ့ယေမြတ်လာဖြစ်တဲ့အခါမှာသူယုံကြည်သူတို့အမတန်မှလေးလေးအရေးကြီးတယ်။တန်ဖိုးချပြီးတော့မှအမျက်တနိုးကျွန်တို့အမျော်လင့်တဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့မနက်မှာသူတို့ကနှလုံးသွင်းဆင်ခြင်ဖို့ယေရှုဆောင်လာတဲ့ကောင်းခြင်းလေးကတော့ဘယ်လိုကြိုးဆူကြမလဲဆိုတဲ့ကောင်းခြင်းလေးဖြစ်ပါဘလို့ကြိုးစားကြမလဲကျွန်များမကြမြင်ချိန်မှာသူတို့အာဒီဇင်ဘာကာလရောက်လာတဲ့ခါမှာယေရှုခရစ်တော်ပွားနေတဲ့နေ့ရက်ကာလရောက်လာတဲ့ခါမှာကျွန်တော်ဘလို့ကြိုးစားကြမလဲပေါ့နော်ကျွန်တော်ရဲ့တစ်ခါချိန်မှာယေရှုခရစ်တော်ကိုဘလို့နေရာပေးပြီးတော့မှဘလို့ကျွန်တော်ကြိုးစားမလဲဆိုတော့ကိုဒီနေ့မနက်မှာဒီနှလုံးသွင်းစဉ်းစားရဲ့ကြိုးစားဖို့ရင်ဖြစ်ပါတယ်ကျွန်တော်ကြိုးစားလေဆိုတဲ့ပြောရတဲ့ခါမှာကျွန်တော်ဥစ္စာအပိုင်းနှစ်ပိုင်းလေးကိုပေါ်ပြချင်ပါတယ်။ပထမတစ်ပိုင်းကတော့ဘုရားဘက်ကကြည့်ဆိုတာဖြစ်ပါတယ်။ဒုတိယတစ်ပိုင်းကတော့ကျွန်တော်ဒီလောကသားတွေရဲ့ကြည့်ဆိုမှုဖြစ်ပါတယ်။ဘုရားအပိုင်းကကြည့်ဆိုတဲ့အရာဆိုရှင်ဒီနေ့မနေ့ဥမာကျွန်ဒီနေ့မနေ့မှာပြန်ပြီးတော့မှနှုတ်ထလာတယ်နော်ကျွန်တော်တို့အခုပြန်ပြီးတော့မှဇွန်ပေါ်မှာစုံကြည့်ရတယ်။ဒီ line ပေါ်မှာစုံကြည့်ရတယ်။ဘုရားကကျွန်တော့ပြင်ဆင်ပေးတဲ့အရာတွေကြတယ်။ဒီမှာမှအကောင်းတဲ့အရာတွေပြင်ဆင်ပေးပါတယ်။အဲ့ဒီတည်းမှာသင်နဲ့ကျွန်ုပ်ကကောင်းတာကိုဆက်လုပ်မလားဆိုးတာကိုဆက်ပြီးတော့မလုပ်မလားပေါ့နော်ဒါကျွန်တော်ရွေးချယ်မှုပုံမှာပြန်ပြီးတော့မှဖြစ်တည်မှုဖြစ်လာတာကိုကျွန်တော်တို့နားလေရတယ်ဒါကြောင့်ဘုရားသခင်ကျွန်တော်နည်းနည်းရံမှာပြင်ဆင်ပေးတဲ့ကျူစုပေးမိတဲ့လက်ဘုရားသခင်ရဲ့ကမ်းလက်ကတော့ကျွန်တော်တို့အတွက်အမတန်မှကောင်းတဲ့အရာကျွန်တော်တို့လူဘဝအတွက်ပြည့်ပြည့်စုံစည်တဲ့အရာကိုဘုရားသခင်ကကျွန်တော်တို့အတွက်အမြင့်ပြင်ဆင်ပြီးတော့မှကျူစုပြီးပါတယ်။ဒါပေမဲ့တစ်ခါတစ်ခါမှကြတော့ကျွန်တော်တို့ပြီးပြီဆုံးပြီလို့ပြောတဲ့ခါမှခက်ခဲမှုမရှိဘူးလို့ဆိုတာမဟုတ်ပါဘူး။နော်ခက်ခဲမှုဆိုတာကတော့ကျွန်တော်တို့နေ့ရက်တိုင်းမှာဘုရားသခင်ရဲ့ပြင်ဆင်ပေးတဲ့အရာပေါ်မှာဝင်စားတဲ့ခါမှလေးပဲခက်ခဲမှုဆိုတာကတော့ကျွန်တော်တို့များစွာရှိပါတယ်။အသားအစီဆိုတာလည်းများစွာရှိပါတယ်။အဲ့ဒီအသားအစီခက်ခဲမှုကြောလွန်နိုင်မှုရင်ဘုရားသခင်ကပဲကျွန်တော်ပြန်လည်ပြီးတော့မှခန္ဓာရေခွာပြန်ပြီးတော့မှပြင်ဆင်ပေးတယ်ဆိုတော့ဒီပေါ်ပြလို့ပါလေဒီနေ့မနက်မှအတိအကျထားပြီးတော့စဉ်းစားရမယ့်အရာကလူသားရေဘက်ကနေပြန်လည်ပြီးတော့မှသုံးပြန်ကျူစုရဲ့အပိုင်းကိုအတိအကျထားပြီးတော့မှဝေငါပေါ်ပြချင်ပါလေသဘောကျမ်းခန်းကြီးသဘောကျမ်းခန်းကြီး78ရောက်လာတဲ့အခါမှာကျွန်တော်ရဲ့ယုံကြည်ခြင်းရဲ့ဖတ်ရှင်ဖြစ်တဲ့အာဗြဟံရဲ့ကျူစုမှုတစ်ခုကိုကျွန်တော်သိရပါတယ်။ဘာဘောကျန်ခန်းကြီး78ပိုက်ငယ်တိကနဲ့တုံးပြဖတ်လို့ပါတယ်။ဘုရားဘုရားသည်နိုင်ရေတပိတ်သောနာမအာဗြဟံအားပြင်ရှားတော်မူသည့်အကြောင်းအရာဟုမူကားနေဘူးအချိန်တွင်အာဗြဟံသည်ဒိတ်တကာဝ၌ခံရက်ညော်ကြည့်၍မိမိရှိမှလူ3ယောက်ရက်မြင်ကြသည်ကိုမြင်သောအခါသီးဥစုပြုခြင်းကသေတကားဝမှပြီး၍မြေသူဥညွန့်ချလျက်
အကျွန်ုပ်သခင်ရှိတော်၌အကျွန်ုပ်သည်မျက်နာရ၏ကိုယ်တော်ကြောင့်မလွန်၍မတော်ပါနှင့်ဒီနေ့ယုံကြည်ခြင်းရဲ့ဖခင်ဖြစ်တဲ့အာဗြဟံရဲ့ကောင်းကင်တမန်ကြီးသူရဲ့အရာကြည့်တဲ့အခါမှာဒီနေ့ယုံကြည်သူတွေကျွန်တော်တို့ရဲ့တူတူမှုကလေးတွေမှာမှအရေးကြီးတာဒီနေ့ကျွန်တော်တို့အာဗြဟံရဲ့တူတူမှုကိုကြည့်တဲ့အခါမှာအာဗြဟံကဘလို့တူတူတယ်ဆိုရှိရင်ဝိဇေတန်းကြီးတူတူတော့မဟုတ်ပါဘူးနော်ဝိဇေတန်းကြီးကျွန်တော်တို့ကျွန်တော်တို့ရဲ့ရိုးရာခါချာတစ်ခုအနေနဲ့ကျွန်တော်ဟိုပိုးပြက်ပြက်နဲ့ကြိုဆိုခဲ့ကြိုဆိုမှုမျိုးမဟုတ်ပါအာဗြဟံသူမြင်ရတဲ့ကောင်းကင်တမန်သုံးပါမြင်ရတဲ့ခါမှာအဲ့ဒီလူကြီးအဲ့ဒီကောင်းကင်တမန်သွားပြီးကြိုဆိုတဲ့ခါမှာသူကအမတန်မှအမျက်တနိုးထားပြီးတော့မှတန်ဖိုးထားပြီးတော့အဲ့ဒီကောင်းကင်တမန်ကိုသွားပြီးတော့မှကြည့်ကျူစုတွေသင်္ကြီးဦးတူပြုတွေဆိုပြီးတွေ့ရတယ်ဒီမှာအပိုင်ငယ်သုံးမှာအကျွန်ုပ်တခင်ရှိတော်မူအကျွန်ုပ်ဒီမျက်နာရသည်ကိုတော်ကြုံမှယုံ၍မတော်ပါနှင့်နော်မျက်နာရမည်ဆိုလို့ရှိရင်ပေါ့နော်အခွင့်အရေးသိမည်ဆိုလို့ရှိရင်လို့ပြောချင်ဖြစ်ပါတယ်နော်ဒီလိုအခွင့်အရေးရမည်ဆိုလို့ရှိရင်ဒီကောင်းကင်တမန်ဒီကိုအာဗြဟံကပြုစုပြုမှုခြင်းလေလို့ညော်လင့်နဲ့ညော်လင့်ချက်နဲ့ဒီတော့ပြီးတော့မှအာဗြဟံကပြုစုပြုတယ်ဆိုပြီးရမှာဖြစ်ပါတယ်။ဒါကြောင့်ဘာသာချန်နယ်နဲ့ကျွန်တော်စဉ်းစားဖို့ရန်သာရောကျွန်တော်ရဲ့ပြုစုခြင်းကဝိတ္တိတန်းခြင်းမဟုတ်ဘဲညံ့နိုးတန်ဖိုးထားတဲ့ပြုစုမှုဖြစ်ဖို့လိုပါလေ။အာဗြဟံကအမျက်တနိုးတန်ဖိုးထားပြီးတော့မှပြုစုပြုတယ်ဆိုပြီးရမှာဖြစ်ပါတယ်။ဆိုသူပဲကျွန်တော်တို့ဘုကန့်ဒီဒီကဘောကြံခန်းကြီး15အဖြစ်ဒီကဘောကြံခန်းကြီး19ရောက်လာတဲ့ခါမှာလေပြန်ပြီးတော့မှလောသရဲ့ပြုစုမှုမျိုးကိုပြန်ပြီးတော့မှတွေ့ရမှာဖြစ်တယ်။တကူးမှာကြည့်တဲ့ခါမှာလေလောသစီကကောင်းကင်တမန်ရောက်လာတဲ့ခါမှာကောင်းကင်တမန်နှစ်ပါးရောက်လာပေါ့နော်။ညာဦးရံမှာရောက်လာ။ရောက်လာတဲ့ခါမှာလေလောသကလေကောင်းကင်တမန်ကအိမ်မှာမဝင်ဘူးလို့ပြောရဲပေါ့နော်။မဝင်ဘူးလမ်းမှာပဲနေမင်းလို့သူပြောပါဒါပေမဲ့လောသကပြန်ပြီးတော့မှကြည့်တဲ့ခါမှာအဲဒီသူတွေ့တဲ့ကောင်းကင်တမန်ကိုပြန်ပြီးတော့မှသူဘလို့ပြောလဲဆိုရှိကကြက်ကြက်သွေးဆောင်လေးပေါ်ပြပါတယ်။ဘိုင်းငင်တကင်းဆက်ကိုဘိုင်းငင်တော့မှကြက်ကြက်သွေးဆောင်တော့သွေးဆောင်တော့ကြောင့်တဖန်လောသနေရာသို့လေ၍သူဤအိမ်သို့ဝင်ကြ၏။လောသလည်းသူတို့အဖို့ဇက်ကိုပွေးလို့၍တစင်းမပါတော့မှုကိုပေါင်းပြီးမှသူတို့ဒီစားကြ၏မလောဒရဲ့ဒီအိတ်ခံကျူကျူခြင်းနဲ့ဒွိမွေးခြင်းနဲ့ကိုယ့်ရဲ့မျက်စိရှိမှဒုက္ခရောက်နေတဲ့အကူအညီလိုအပ်နေတဲ့သူတွေကိုကျူကျူတဲ့ခါမှာလောဒကလေးတွေဒီမတမသူတို့အတုယူစင်ကောင်းမှာနော်လောဒရဲ့ဒီလူမှုကလေးတွေအဲ့ဒီကတော့မဝင်ခြင်းဘူးလို့ပြောပေမဲ့လေဒီလောဒကပြန်ပြီးတော့မှတက်တက်သွေးဆောင်ပြီးတော့မှသူ့အိမ်မှာဝင်ပြီးတော့ဇညကနားနေဖို့ရနားကိုဖို့ရသူ့ကိုပေါ်ပြတဲ့ခါမှာအဲမှာအဲကောင်းကင်တမန်နှုတ်ကလောတာရဲ့အိမ်မှာဝင်ပြီးတော့မှဇညတာကိုသူ့ပုံဆုံးစီခေတယ်ဆိုသိရဖြစ်ပါတယ်။ဒါကြောင့်ကျွန်တော်လောတာဒီလိုဘုရားရဲ့ရှေ့မှာဘုရားရဲ့ကောင်းကင်တမန်ကိုပြုစုခြင်းကလောတာရဲ့ဘဝအတွက်ပုံပုံပြီးတော့မှစိတ်ချလုံခြုံစေတဲ့ဘုရားသခင်ရဲ့ကြွေးကြမှုအမဆမှုဒီဖက်မှာဘုရားသခင်ကပြန်ပြီးတော့မှပြင်ဆင်တူတူပေးတယ်ဆိုတော့တို့နားလေရပါကျေးဇူးချီးမွမ်းရပါတယ်။အကြံဒီမှာကြည့်တဲ့အခါမှာလောသကလည်းပဲပိုင်းငယ်တုံးမှာကြည့်တဲ့အခါမှာကျွန်တော်ကိုယ်လုပ်ပေးတယ်တဲ့။တစင်းမပါတဲ့မဟုတ်ဘူး။ပေါင်းပြီးမှသူ့ကိုကြွေးတယ်။ဟောဒီမှာယုံကြည်ခြင်းနဲ့ပတ်သက်လာတဲ့အခါမှာဘုရားသားသမီးတွေနဲ့ပတ်သက်လာတဲ့အခါမှာသူအများဖြင့်သူလုံးဆောင်ရမယ်ခံရမယ်အရာကတော့တဆင်းမဲ့မဟုတ်ဖြစ်ပါတဆင်းမဲ့မဟုတ်ဆိုတော့ကျွန်တော်တို့အခြားသောလောကအရာနဲ့ရောနှောပြီးတော့မှရောလောကအရာနဲ့ပေါင်းချက်ပြီးတော့မှအထူးသဖြင့်လောဘယမန်နဲ့ပေါင်းဖက်ခြင်းမရှိတော့ဘူးသူတို့ဖြစ်ပါအဲကြောင့်ဒီမှာလေးပဲပြန်ပြီးတော့မှဒီကောင်းကင်တမန်ကိုကျွေးမွေးတဲ့အစတော်ကြီးတဲ့ဆံမှာတဆင်းမဲ့မဟုတ်ဘူးပေါင်းကြွစေတဲ့မုတ်ရဲ့မျက်နှာကိုလှပစေတဲ့အရာဒီကိုဖဲ့ပြီးတော့မှပေါင်းပြီးတော့မှဒ
အလားအပါကိုခံစားပြီးတော့မှစားတော့ခြင်းတဲ့အာရပေါ်မှာအခြေခံပြီးတော့မှစားတော့ခြင်းကပြုပြီးတော့မှကောင်းမှုလေဆိုတော့ဒီနေရာမှာဒီလိုနားလေပြီးပြီးတော့ချီးမွမ်းဖို့ဖြစ်ပါမယ်လောကကတစ်ခြင်းမဟုတ်ဘူးပြီးပြီးတော့မှပြုစုခဲ့တယ်အဲ့လိုပဲကျွန်တော်တို့ဒီအေးလေးရှိကိုလေးပဲကျွန်တော်တို့ရှုနေမြို့တည်ကျူဆူတဲ့အရာကိုလည်းကြည့်တဲ့ခါမှလေးပဲဒီမှာတမကျွန်တော်အတူယူစရာကောင်းပါတယ်ရှုနေမြို့တည်ကလေးပဲအေးလေးရှိလာတဲ့ခါမှအဲ့ဒီရှိကိုတကယ်တမ်းကအဲ့ဒီရှိကသူ့စီလာတာမဟုတ်ပါဘူး။ဒါပေမဲ့အဲ့ဒီရှိနေတိုင်းတွားလာနေတာကိုမြင်ပြရတဲ့ခါမှာအဲ့ဒီရှိကိုပြုစုခြင်းနဲ့အဲ့ဒီရှိကိုကူညီခြင်းနဲ့မဆကြင်းနဲ့စိတ်ကတဖွာဖွာပြက်လာတဲ့ခါမှာအဲ့ဒီရှိကိုအဲ့ဒီရှုနေမှုသူကသူ့အိမ်မှာခေါ်ပင်ပြီးတော့မှအပေါ်ထက်မှာအခန်းလုပ်တယ်၊ဇပွဲတွေလုပ်ပြီးတယ်၊ဝန်စားတော့ဆရာပေးတယ်။အဲ့ဒီလူတေချာပြန်ပြီးတော့မှပြုစုချင်းကပြုစုချင်းကတစ်ဖက်မှာအဲ့ဒီရှုနေမှုသူကသူ့အတွက်လိုအပ်တဲ့သူမတတ်နိုင်တဲ့သူ့သူ့မှာမြုံနေတဲ့ပေါ့နော်တားမရရှိနိုင်တဲ့ကျေးဇူးတွေကိုအဲ့ဒီရှိကပြန်ပြီးတော့မှတစ်ဖက်ကဘုရားသခင်ရဲ့တောင်းပန်မိတာကပြန်ပြီးတော့မှအဲ့ဒီရှုနေမှုသူအမှုသမီးကိုပြန်ပြီးတော့မှကျေးဇူးပေးတယ်ဆိုတော့ကျွန်တော်သိရပါတယ်အကြောင်းဒီကျေးဇူးမှု၃မျိုးဒီ၃မျိုးရဲ့ကျေးဇူးမှုကိုကြည့်တဲ့အခါမှာဘုရားသခင်ကိုချစ်ကြောက်ယူနေတဲ့နှလုံးသားနဲ့ကျူစွာတာကိုသိရပါတယ်။ဒီတော့တဘောကျန်းခန်းကြီး29ရောက်လာတဲ့ခါမှလေးပဲကျွန်တို့နောက်တစ်ယောက်ရဲ့ကျူစွာမှုကိုသိပြီးတော့မှကျွန်တော်သိရမှာဖြစ်ပါတယ်။တဘောကျန်းခန်းကြီး29ပိုင်း27ကနေ23ကိုဖတ်လို့ပါတယ်။ဆိုနောက်ရာကုန်ဒီရာခေလကိုနှံ့၍ခြေသောအတန်နှင့်မုန်လေ၏။မြင်းမြင့်ဒီရာခေလအဘ၏ကိုရဘကာ၏သားဖြစ်ကြောင်းကိုကြောင်ပြောလေရာခေလသည်ပြည့်၍မိမိအဘအာပြန်ကြားလေ၏လာဗန်သည်မိမိသူရာကုတ်ရာကုတ်၏တည်င်းကိုကြားသောအခါကျူကျူချင်းကအလင်းအမြန်တွား၍ပိုက်ဖက်နန်းရှုပ်လေမိမိအိမ်သို့ဆောင်းသွားလေ၏ရာကုတ်သည်လည်းမိမိအမှုအရာရှိသမျှကိုကြားပြောလေဒီနေရာမှာကြည့်တဲ့အခါမှာကျွန်တော်တို့ရာကုတ်သူရဲ့အမေရဘကာပို့ဆောင်လိုက်တဲ့တွားခိုင်းလိုက်တဲ့နေရာကိုရာကုတ်ကတွားပါတယ်တွားတဲ့ခါမှာအဲ့ဒီနေရာကိုရောက်တဲ့ခါမှာဥစွာသူတွေ့တဲ့သူကတော့လာပန်ရဲ့ပေါ့နော်တနည်းငယ်ဖြစ်တဲ့ရာခေလကိုတွားပြီးတော့မှတွေ့ပါတယ်တွေ့တဲ့ခါမှာရာခေလကိုသူပေါ်ပြတယ်ပေါ့နော်ပေါ်ပြတဲ့ခါမှာရာခေလကသူ့အဖေရဲ့သူဖြစ်တယ်ဆိုတော့သူကြားတဲ့ခါမှာရက်ကိလကပြည်ပြီးတော့သူ့လာဘန်စီသွားပြီးတော့ပြောပြသွားတယ်။ဒီမှာအဓိကဖော်ပြချင်တာကတော့လာဘန်ရဲ့တူစုမှုဖြစ်ပါတယ်။လာဘန်ရဲ့တူစုမှုကကျွန်တော်ကြည့်တဲ့အခါမှာပိုင်းငယ်ဆက်တော့မှာလာဘန်ကမိမိသူ့ပေါ်ရာတို့ကိုလာပြီးတော့မှတူစုရဲ့အခါမှာကြည့်တဲ့အခါမှာသူအလင်းမြန်လာပြီးတော့မှပိုက်ဖက်နဲ့နန်းရှုပ်လေလို့ဖော်ပြပါတယ်။ဒီရာကကျွန်တော်တို့မျက်နှာချင်းပေါ့နော်။ပြောင်းနေတဲ့ယောက်အကောင်းတဲ့တူစုမှုဖြစ်ပါတယ်။ကျွန်တော်ပြောင်းနေတဲ့ယောက်ဒီညမှာကြည့်တဲ့အခါမှာသမောင်းကာလမှာယူကြလိုမျိုးကြီးကြောင့်အခုကျွန်တော်မြန်မာပြည်အရှိတိုင်းသားမှာကျွန်တော်အခုနောက်ပိုင်းမှာဆိုချင်ရင်ကျွန်တော်တို့ Leslie နှုတ်ဆက်တဲ့အမှုညာရှိတာပေါ့နော်အရင်ကကြတော့ကျွန်တော် Leslie နှုတ်ဆက်တဲ့ကျွန်တော်တို့ culture မရှိပါဘူး။ဟာ Leslie နှုတ်ဆက်တဲ့ကတော့အနောက်တိုင်းကကျွန်တော်နှုတ်ဆက်တဲ့အရာဖြစ်သွားကျွန်တော်အရှိတိုင်းသားမှာတိုင်းမှာဆိုကျွန်တော်အလောက်ကြီးပြီးတော့ပေါ့နော်ကျွန်တော်နှုတ်ဆက်ကြတယ်။အဲဒီလိုဒီမှာလေးပဲအဲလာဘန်ကသူ့သူကိုစုံပြီးတဲ့ဆာမှာပြီးပြီးတော့ဖျံပြီးတော့မှနန်းရှုပ်ပြီးတော့မှဒါဒီဒီချာကျူစုဖိတယ်ဂယုဆိုင်ကျူစုမှုအနည်းဖြင့်ပေါ့နော်ဂယုဆိုင်ပြီးတော့မှဒီချာကျူစုဖိတယ်ဆိုပြီးရပါတယ်အဲကြောင့်ဒီဒီလောကန်ရဲ့ဂယုဆိုင်ကျူစုမှုကြောင့်ဒီယာကုတ်ကသူခီးမောပန်းလာတဲ့အရာတွေကိုပြက်အပြေသွားပြီးတော့မှအဲဒီလောကန်ရဲ့အိမ်မှာသူကအကောင်းဆုံးပြန်ပြီးတော့မှအစီခံလေးအကောင်းဆုံးပြန်ပြီးတော့မှလောကန်ရဲ့အိမ်မှာပြန်ပြီးတော့မှအစီခံပြီးတော့အကောင်းဆုံးတော့အရာကိုပြန်ပြီးတော့မှပေးဆက်ပြီးဆိုတော့တွေ့ရမှဖြစ်ပါတယ်။ဒါကြောင့်သူလူပြောင်းတဲ့တယောက်တုံတုံသိဆုံးတဲ့ခါမှာပေါ်ပြချင်တာကကျွန်တော်ဘက်ကနေဘယ်လိုအကောင်းဆုံးပြုစုမလဲဆိုတာကစိတ်ကိုအရေးကြီးတော့ကျွန်တော်တို့အပြုံးလေးနဲ့ပြုစုမှလားမျက်နှာရှုပ်မိပြီးတော့ပြုစုမှလားပေါ့နော်ကျွန်တော်ဟိုမချုံမချင်းလေးနဲ့ပြုစုမှလားဒီခါမှာကျွန်တော်ရဲ့ပြုစုမှုကတစ်ဖက်သားရဲ့ပြန်ပြီးတုံ့ပြန်တဲ့အရာကိုများစွာပြုပြင်ကြောင်းလေးပြီးပါ
ဒီလူမိုက်ကိုပင်လေကျွန်တော်ကပေါ်ရီစာပြီးပြုံးထွေစာပြီးကျွန်တော်ကျူဆူတဲ့အခါမှာအဲ့ဒီလူမိုက်ကသူ့ကျူဆူခြင်းခံလိုက်ရတဲ့ဒီမေတ္တာတရားပေါ်မှာအခြေခံလိုက်တဲ့အခါမှာအဲ့ဒီလူမိုက်ကလည်းပြီးသူ့မှာရှိတဲ့သူ့မှာမရှိမဲ့ရှိမဲ့ရှိတဲ့မေတ္တာလေးနဲ့ပြန်ပြီးတော့မှသုံးပြန်ပြီးတော့မှအပေါင်းလက္ခဏာဆောင်တဲ့ကောင်းတဲ့အရာကိုလောကကြီးကိုလှပဖို့ဖြစ်ပြီးစေပါလေ။အကြောင်းကျွန်တော်တရားနဲ့တရားကျူဆူတဲ့အခါမှာကျွန်တော်ဒီလောဘရဲ့ကျူဆူမှုပုံကိုကျွန်တော်တို့အတူယူရအောင်အတူယူပြီးတော့မှကျွန်တော်တို့အကောင်းဆုံးကုပ္ပကံနဲ့ဝမ်းမြောက်စွာဖြင့်ကျွန်တော်တို့ကျူဆူခြင်းကတစ်ဖက်သားကိုအကောင်းဆုံးပြန်ပြီးတော့မှပြုတ်ပြီးမွတ်မှန်ပေးရရောက်ပြီးဒုတိယတစ်ချက်နေနဲ့ပေါ်ပြလို့ပါလေ။တတိယတစ်ချက်နေနဲ့ကတော့ကျွန်တော်တို့ရှင့်မောင်ရဲ့ကျူဆူတဲ့အရာလေးဖြစ်ပါတယ်။ကျွန်တော်တို့ရှင့်မောင်ရှင့်မောင်ရဲ့ကျူဆူမှုကိုကြည့်တဲ့အခါမှာလေးပဲရှင့်မောင်ကလေးပဲကျွန်တော်တို့ယေရှုခရစ်တော်ကိုမမြင်မိတိုင်အောင်သူကမတည်ဘူးလို့ခံယူပြီးတော့မှဖခင်ရဲ့အကြီးကြီးကိုချီးမွမ်းပြီးတော့မှဖြောင့်မတ်စွာမဖြောင့်မတ်စွာအသက်ရှင်ပြီးတော့မှယေရှုခရစ်တော်ကိုစောင့်ဆိုင်နေတဲ့သူဖြစ်ပါဒီနေရာမှာဒီကပေါ်ပြချင်တာကတော့ယေရှုမောင်ရဲ့ကျူးကျူးခြင်းကိုပေါ်ပြချင်တာကတော့ဗာလိဆိုကြည့်ဒီကျွန်တော်ရဲ့ကျူးကျူးမှုညာစောင့်ဆိုင်နေတဲ့ကာလကိုပေါ်ပြချင်ပါကျူးမောင်ကဆန္ဒပြောရဲ့ဒီဒီယေရှုခရစ်တော်ကိုမမီးမီတိုင်အောင်သူကသူ့ရဲ့အတ္တတာကိုဖြောင့်မတ်မှန်ကန်တည်ကြည်စွာဖြင့်ဘုရားနဲ့အတူသွားလာပြီးတော့မှဘုရားတခင်မြတ်သက်တဲ့အရာကြီးကိုလမ်းလျှောက်လှုပ်ဆောင်ပြီးတော့မှသူကတရားတော်နဲ့အမြဲအသက်ရှင်တဲ့အခါမှာသူမျော်လင့်ဆောင်ကြားသူပြုစုခြင်းလေးယေရှုခရစ်တော်ကိုသူကပြုစုနိုင်တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။အကြောင်းကျွန်တော်ချူမောင်ရဲ့ပြုစုမှုပေါ်မှာကကျွန်တော်ရဲ့ကျွန်တော်ကျူဆူမြင့်အရာပေါ်မှာတန်ဖိုးချပြီးတော့မှကျွန်တော်ကိုယ်တိုင်အကောင်းဆုံးပြင်ဆင်ပြီးတော့မှကျူဖို့ရည်ရည်တွေအိမတမအရေးကြီးတယ်ဆိုတော့ပြောချင်ပါတယ်။ဒုတိယတစ်ခုနောက်ဆုံးတစ်ခုကတော့ယူဒာယစ်ကာရိုရဲ့ကျူဆူဖို့ဖြစ်ပါတယ်။ရှမသေခရုဝင်ခန်းကြီး26အပိုင်းငယ်48ကိုဖတ်လို့ပါလေ။ရှမသေခရုဝင်ခန်းကြီး26အပိုင်းငယ်48ကိုဖတ်လို့ပါလေ။ဘုရောကူအနန်ကိုယ်တော်ကိုအနန္တောသူကငာနန္တောသူသည်ယေရှုပင်ဖြစ်၏သောသူကိုခံကြဟုသောသူတို့အားအမှတ်ပေးခဲ့သည်အတိုင်ကိုတော်ရင်သူချက်ချင်းချင်းကဲ့၍အရှင်ဖျားမင်္ဂလာရှိပါစေတော်ဟုသူလက်နှမ်းလေ၏ယေရှုကလည်းအဆွေအဘေအခင်းရှိ၍လာသည်နည်းဟုမေတော်မူကြီးမှာသောသူတို့သည်သောသူတို့သည်လာ၍ကိုရော့ကိုဆွေးကြင်ဖန်စီတော်၏အဲ့လိုပဲရှမာကုခန်းကြီး14အပိုင်း44မှာနေပြီးဆက်ပြီးတော့မှရေးသားထားတဲ့အကြောင်းအရာတွေကိုကြည့်ရပါတယ်ကိုရော့ကိုအနန္တောသူငာနန္တောသူသည်ယေရှုပင်ဖြစ်၏သောသူကိုဖန်၍လုံးကျုံစွာဆောင်သွားကြသူတို့တို့အမတ်ပေးခဲ့ဒီအတိုင်းသူတို့ဒီရောက်ရင်ကိုတော်ရင်တို့ချက်ချင်းချင်းကြွေအရှင်ဖျားအရှင်ဖျားဟုသူလျက်နန်းလေဤဒီမှာကြည့်တဲ့အခါမှာဒီမာကုခန်းဒီ14အပိုင်းငယ်44မှာကြည့်တဲ့အခါမှာစကလုံးကလုံးသဘောကျပြီးတော့ပူပြီးတော့ဖက်ဖြိထားတာကိုတွေ့ရပါတယ်အဲ့ဒီပေါ်ပြီးတော့မှသူရောင်းချထားတဲ့ရန်သူတွေကိုရန်သူတွေဘက်ကနဲ့ပြန်ပြီးတော့မှအာမခံထားတဲ့ပေါ်ပြထားတဲ့စကလုံးတွေဖြစ်ပါတယ်။ဒါကဗာလေးဆိုရှိရင်လုံခြုံစွာဆောင်သွားကြဟုပေါ်ပြစကားဖြစ်ပါတယ်။ယေရှုကိုလုံခြုံစွာဆောင်သွားဖို့ရန်ဒါဒီယူဒာအစ်ကာယုတ်ကစိတ်ဆန္ဒရှိတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်နော်။ဒီယေရှုကဒီတညလုံးဒီကရစ်ရှင်ရဲ့ဥယျာဉ်မှာဆုတောင်းပြီးတော့မှမနဲ့စောစောစီစီယေရှုကိုကျွန်တော်အခုလိုပေါ့နော်မနဲ့စောစောစီစီယေရှုကိုကြိုဆိုတဲ့အခါမှာယူဒာအစ်ကာရုခေါ်ဆောင်လာတဲ့ယူဒာအစ်ကိုလာပြီးတော့မှယူဒာရှိကာရုလာပြီးတော့မှကြိုဆိုတဲ့အနန်းလေးကတော့အိမတန်မှကြောက်စရာကောင်းပါ့မယ်နော်ယေရှုကိုချစ်ဟန်ဆောင်ပြီးတော့မှယဉ်ကြီးဟန်ဆောင်ပြီးတော့မှတကယ်ကိုတန်ရုံးစဉ်ရှိဟန်ဆောင်ပြီးတော့မှယေရှုကိုလာပြီးတော့မှဖယံနှမ်းရှုပ်ပြီးတော့မှရန်သူတွေကိုလုံခြုံစွာဆောင်သွားစေဖို့ရန်စိတ်နှလုံးသားရှိတဲ့သူဖြစ်ပါတ
ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတိုင်းမှာစင်ကြင်မှုရဲ့အမြဲတမ်းအရေးကြီးပါလေ။ဒီနေ့ကျွန်တော်တို့ယေရှုခရစ်တော်ကိုယနေ့ကျွန်တော်ကြိုဆိုနေတယ်။ယေရှုခရစ်တော်နဲ့ကျွန်တော်တို့ကပေါင်းဖက်နေတယ်၊တွာလာနေတယ်။ဆိုတဲ့အခါမှာဒီတိုင်းကျွန်တော်တို့ရဲ့ခရစ်တော်ပေါ်မှာကြိုဆိုတဲ့အရာကကျွန်တော်တို့ယူဒာအစ်ကာရိုလို့ကျွန်တော်ခံဆောင်ပြီးတော့မှပြုံးပြနေခြင်းလားပေါ့နော်။ဒီဟာကိုယနေ့ပြန်ပြီးတော့မှနှလုံးသွင်းစင်ကြင်မှုရဲ့ဖြစ်ပါတယ်။တပတ်ကစာတန်ရဲ့လူကြီးလှုပ်ဆောင်တဲ့အရာပေါ်မှာကျွန်တော်ယူဒရှ်ကဒီယူဒရှ်ကတော့ကတော့ဒီယန်သူတွေရဲ့လက်ထဲမှာယေရှုကိုလုံခြုံစွာဆောင်သွားတာကိုယုံကြည်လို့ပဲကျွန်တော်ရဲ့နေ့စဉ်နေ့တိုင်းကျွန်တော်ရဲ့အတ္တတိုင်းမှာကျွန်တော်ဘုရားကိုကောင်းစေဘုရားရဲ့တရားပေါ်မှာယက်တည်တဲ့နှလုံးသားမျိုးမဟုတ်ပဲနဲ့ဝတ်ကြည်တမ်းကြည်ပေါ့နော်ကျွန်တော်ကြိုဆိုနေတဲ့တွမ်းလာနေတဲ့အရာဖြစ်မယ်ဆိုရင်ဒီနေ့တို့ပြန်ပြီးတော့မှတဖန်စင်ချင်ရမှာဖြစ်ပါတယ်နှလုံးသွင်းရမှာဖြစ်ပါတယ်ကျွန်တော်ရဲ့ကြိုဆိုတဲ့အရာကျွန်တော်ရဲ့လက်ခံတဲ့အရာကတကယ်ပဲစိတ်ရောကိုယ်ပါပေါ့နော်ကျွန်တော်အားလုံးဒီခန္ဓာနှလုံးခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးကျွန်တော်ဘုရားသခင်ကိုကျွန်တော်ကြိုဆိုလက်ခံနေတဲ့တဏှာမှာပြီးသွားလာခြင်းဒီတဏှာအတွက်ကျွန်တော်ရည်တည်ခြင်းဖြစ်ဖို့ရဲ့အင်မတန်မှာအရေးကြီးတယ်ဆိုတော့ပြောပြချင်ပါတယ်အကြောင်းဒီကုန်းချော်အနေနဲ့ပေါ်ပြချင်တာကကျွန်တော်လူတွေရဲ့ကျူးကျူမှုလို့ပြောတဲ့အခါမှာဆိုတော့ပါထမတစ်ချက်ပေါ်ပြတဲ့အာဗြဟံရဲ့ကျူးကျူမှုမျိုးဖြစ်ဖို့ရလူပါချင်းမြတ်နိုးတံပူထားပြီးတော့မှတိကျစွာကျွန်တော်တို့ညွန်တွေ့ရတဲ့ဘုရားသခင်ရဲ့လူတွေဘုရားသခင်ကိုကျူးကျူတဲ့အခါမှာကျွန်တော်တံပူထားပြီးတော့မှကျူးကျူမှုရဖြစ်ပါတယ်အဲ့ဒီမှာလောတာလေးပဲတံပူထားတယ်ရှုနေမှုလူတွေပဲတံပူထားပြီးတော့မှအကောင်းဆုံးကျူးကျူဖြစ်ကြပါတယ်အဲ့လိုပဲလာဗန်ရဲ့ကြည်စုမှုကိုကြည့်တဲ့ခါမှလေးပဲကျွန်တော်တို့ချစ်ချင်းမေတ္တာပုံမှာအခြေခံပြီးတော့မှပြန်လေပြီးတော့မှပြုဖတ်နိုင်ချုပ်ပြီးတော့မှကြိုဆိုတဲ့ခါမှတစ်ဖက်ကပြေးလာတဲ့ခက်ခဲလာတဲ့သူ့ကိုပြန်ပြီးတော့မှအကောင်းဆုံးအမောကိုပြေးစီပြီးတော့မှအကောင်းဆုံးကိုပြန်လေပြီးတော့မှဦးဆောင်ပေးနိုင်ပြီဆိုတော့ပေါ်ပြချင်းဖြစ်တယ်သို့တူပဲရှုမောင်ရဲ့ကြိုဆိုမှုကကြိုဆိုမှုရန်စောင့်ဆိုင်နေတဲ့အချိန်ကာလမှာကျွန်တော်ဘက်ကနေပြင်းစင်စရာကိုအကောင်းဆုံးပြင်ဆင်ပြီးတော့မှကျတို့ဘာနဲ့တင်းချင်းအိတ်ကန်ကျူးမင်းမလဲပေါ့နော်ဘယ်လိုကျတို့ကြုံစုမလဲဆိုတဲ့အရာကိုဒီနေ့ကျတို့ရှုမောင်ရဲ့အတ္တတာကိုရှုမောင်ရဲ့ကြုံစုမှုကိုကြည့်ခြင်းအပြင်ဒီနေ့ကျတို့ရဲ့ပြင်ဆင်နေတဲ့အရာတွေကိုအကောင်းဆုံးဖြောင့်မတ်တည်ကြည်စွာဖြင့်ပြင်ဆင်နိုင်ဖို့ရည်ဖြစ်တယ်။နောက်ဆုံးကတော့ဒီတာချစ်တာတို့ရဲ့ကြုံစုမှုဖြစ်ပါတယ်။ဒါကတော့ကျတို့ရှောင်ရှားရမယ့်အရာဖြစ်ပါတယ်။ဒီနေ့ကျတို့ပြောတတ်တယ်ပေါ့နော်ကျတို့ဘယ်လိုပြောတတ်လဲဆိုချင်ရင်ကျွန်တော်တို့ကိုပေါင်းစိတ်ကွာလေနော်ဒီစကားကအရင်ကျွန်တော်တို့ယုံကြည်သူတွေတော့ကတခါတခါမှာတော့အတုံးတော့ဝင်ပါလေနော်ကျွန်တော်တို့မယုံကြည်သူနဲ့ပေါင်းတဲ့ခါမှာကျွန်တော်တို့ကိုပေါင်းကိုတော့ပေါင်းတယ်စိတ်ကွာတယ်သဘောတရားတခါတခါရှိဒါပေမဲ့ကျွန်တော်တို့ဖြစ်ပြင်ဖြစ်လိုက်တာကတော့ကျွန်တော်တို့စိတ်နှလုံးသားထဲကနေဒီဒီစွာဖြင့်မေတ္တာတရားပေးပြီးတော့မှကျွန်တော်တို့ပေါင်းပင်ချင်းကတော့ဉာဏ်မှာတာလီကောင်းပါဒါကကျွန်တော်ရဲ့ကျွန်တော်စီမှာရှိတဲ့မေတ္တာတရားတွေကိုကူးဆက်သွားတဲ့အခါမှာရောရှက်သွားတဲ့အခါမှာသူတို့ဘုရားရဲ့မေတ္တာတရားကိုခံစားလာတဲ့အခါမှာသူတို့လည်းဒါရွေ့တောင်းလို့အရာကိုရရှိစေပါတယ်။ဒီမှာကတော့အဓိကဖော်ပြချင်တာကတော့ယူဒချစ်တော်ရဲ့ယူသူမှုကတော့ကျွန်တော်တို့အတွက်ရှောင်ပြားရမယ့်အရာဖြစ်ပါတယ်။ယေရှုကိုသူကတော့ခန္ဓာပေါင်းတယ်ပေါ့နော်။ခန္ဓာကတော့အနည်းဆက်ဆုံးပေါင်းနေတော့သူဖြစ်တော်ညာလေးပြီ။ယုံကြည်မှုဆိုင်ယုံကြည်မှုပိုင်းဆိုင်ရာနှလုံးသားကတော့အဝေးဆုံးမှရှိတော့ဖြစ်တယ်ဆိုပြီးနားလေရတယ်။ဒါကြောင့်မို့လို့ယောသယူဒရှိကတို့ကယေရှုကိုနောက်ဆုံးသူကျူးကျူးခဲ့တဲ့ကျူးကျူးမှုနမိတ်ရန်အချိန်မှာကျူးကျူးခဲ့တဲ့ကျူးကျူးမှုကတော့ယန်သူသူရဲ့လက်ထက်မှာယေရှုကိုသူစိတ်ချယုံကြည်စွာဖြင့်လုံခြုံစွာဖြင့်ဖန်ဆီးခေါ်ဆောင်သွားတာကိုကျူးကျူးခြင်းတဲ့သဘောတရားရှိခဲ့တယ်ဆိုပြီးဒီနေ့နားလေရတယ်။ဒါကြောင့်မို့ကျွန်တော်ရဲ့ကျူးကျူးမှုကယူဒရှိကတို့ကမဖြစ်ဘူးပြန်ဟန်ဆောင်ပြီးတော့မှကျွန်တော်ဝတ်ကြည်တန်းကြည်ကျူစုနေခြင်းကတော့လုံဆောင်နေခြင်းကတော့ကျွန်တော်ကကျွန်တော်လုံဆောင်တော့သူဆက်လေတဲ့ပင်ပန်းနေပေါ့နော်ဟန်ဆောင်ရတာမလို့ပေါ့အရန်ပင်ပန်းနေအရန်ပင်ပန်းတဲ့ကမှာကျွန်တော်လည်းပဲဟိုကျွန်တော်တွေ့လဲမကောင်းတယ်လို့ကျွန်တော်ကျူစုတဲ့အတူတွေ့လဲပဲမကောင်းဘူးဆိုတဲ့ပုံပြရင်းနဲ့အဲဒီလိုဆိုပါလေတာနာလူတယောက်ချင်းစီကိုဖြတ်စီပါလေတောင်းပန်ပေးပါစေအာမင်